Online mama, piano, need a ingu, piatana, nepata, piro, piata, tati, be like it, more than a lie. Pretam ya alome ming lava she. Chiare pretam ya she. More than a lingaro, donya, kimagrega, almian ketlu, lashi at the least, a joy, tea, die out. Pretam to ya chicken, api mugo ya she, tari to dia babe, separe she. To my anubanya, the tender shama, name, piamashi, kepure than a linga. Digni ma, so you know, to my ain and google. Nimban နေဆက်တဲ့ဆိုပြီးကာယကံရှင်ဖြစ်တဲ့မဆဆန်းမြင့်ကဖွင့်ဟဝင်ခဲတဲ့ဗီဒီယိုကလူမှုကွန်ရက်ဆာမနာမှာကြံ့နဲ့နေကြတာကိုမြန်မာပရိသတ်တွေလည်းသိပြီးသားဖြစ်မှာပါအဆိုပါဗီဒီယိုကြောင့်ပရိသတ်တွေကအင်အကူကိုလူမဆန်တဲ့လုပ်ရက်တွေလုပ်ခဲ့တဲ့ဆွဲတနာလိုင်းတို့ဇနီးမောင်နှံတွေအပေါ်မှာဝေဖန်မှုတွေများစွာပြုလုပ်နေကြပြီပဲဖြစ်ပါတယ်မော်ရယ်တနာလိုင်းကတော့အဆိုပါအကြောင်းအရာန
ကိုလာဟာလာများနှင့်ပတ်သက်၍တရားဥပဒေကြောင့်အရကောလာဟာလာများနှင့်ပတ်သက်၍တရားဥပဒေကြောင်းအရဖြည့်ရှင်းဆောင်ရွက်သွားမည်ဖြစ်ကြောင်းအသိပေးအပ်ပါသည်တန်တာလိုင်းဆိုပြီးတော့မှသူမရဲ့ Facebook ဆာမျက်နှာမှာရေးသားလာခဲ့တာပဲဖြစ်ပါရဲ့ရှင် မော်ရီတနာလိုင်းနဲ့သူမရဲ့ခင်ပွန်းကိုအတည်ပြတ်ပြီးတော့အွန်လိုင်းဆာမနာပေါ်မှာမဟုတ်မမှန်တဲ့သတင်းတွေကိုဖြန့်ဝေတဲ့သူတွေကိုတရားဥပဒေကြောင့်ရဖြည့်ရှင်းပြီးတော့ဆောင်ရွက်သွားမယ်ဆိုပြီးတော့မှပြက်ပြက်တာတာပရိသတ်တွေကိုအတည်ပြလာခဲ့တာပဲဖြစ်ပါရဲ့ရှင်။နားဆင်ရပရိသတ်တွေအတွက်ကျမတို့ကနေပြီးတော့တဆင့်ပြန်လဲမျှဝေတင်ဆက်ဖို့ပြပေးလိုက်ရခြင်းပဲဖြစ်ပါတယ်။အခုလိုမျ